Aha. S E S A. Woo. Friends of Productions. Yeah. ငါဒီသားလေးအသက်ကမင်းထက်ငယ်တယ်အသိဉာဏ်နဲ့ဘဟုသူတာမင်းထက်ကျွဲတယ်တာဝတိန်သာနတ်သမီးလေးနတ်သက်ကျွဲခဲ့မြေပြင်ဘောကအစီအိုင်နဲ့ပတ်သက်နေတဲ့ဒါဖစ်စစ်သိပ္ပံသဘောတရားတွေပဲအင်ဂျင်နီယာမာလီမင်းကချောလာနေခဲ့အရင်ချင်းကအားလုံးထက်ပိုဦးဆောင်ထားတော့ပဲပြည်တည်ဦးလို့ပြောလိုက်ယူရောက်သွားအောင်မယ်ကျွန်တော်အကြီးသားလေးအကြောင်းအားလုံးသိအောင်ပြောပြမယ်ကဘာမြေလောကကြီးအနာပတ
너까지 애체 나는 내가 미하지 마피니래 밀리리 엉갈리 Yeah.